မင်္ဂလာပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့မူလဝတ္ထာအခြေအနေခက်မှန်းချက်တွေကိုတင်ဆက်ပေးပါရောင်းမယ်ကျွန်မကတော့လွမ္းမောင်ပါရှင်အပူပိုင်းဆိုင်ကလုံမွန်နိုင်ဖန်နေရာဆိုတော့လွန်ခဲ့တဲ့6နာရီအချိန်မှာအနောက်မြောက်ရေယွန်းဘက်စီကိုတနာရီကို9မိုင်နှုတ်နဲ့ရွေးရှားသွားခဲ့ပါတယ်ဒီကနေ့မနက်3နာရီခွဲအချိန်မှာတိုင်းတာချက်တွေအရဆိုရင်တော့ဒီကိုကတန်းမြုပ်ရဲ့အနောက်တောင်ရေယွန်းဘက်မိုင်684မိုင်ခန့်အကွာရေပြင်ကိုပိုဟိုပြူနေပါတယ်ဒီဘိုးချက်အနည်းမှာလေးတိုင်းတော့အနည်းနဲ့ကတော့တနာရီကိုမိုင်120နှုတ်တိုက်ခတ်နိုင်ပါရဲ့ရှင့်ညနေ ၃နိုင်ခွေအချိန်မှဆိုရင်တော့အနောက်ဘက်ကနေချင်းကပ်လာတဲ့လိဖီအားနဲ့ chainId ဝန်းတစ်ခုကြောင်းဒီမုံနိုင်အားဆိုရင်တော့အမြောက်ရှေ့မြောက်ရုံကိုပြောင်းလဲပြီးရွေရှားသွားလိမ့်မယ်လို့လည်းခန့်မှန်းထားရရှင့်ဒီမုံနိုင်ကပုံမအကောင်းလာနိုင်ပြီးတော့လေးရက်နှစ်မနက်၃နိုင်ခွေအချိန်မှဆိုရင်တော့အိန္ဒိယနိုင်ငံအရှေ့မြောက်ဘက်မှာရှိတဲ့ Odisha ကံကြီးကိုဂူဘဖေါ့နဲ့ချမ်ပတ်မျိုးတွေဂျားတဲ့ရကနေပြဖြတ်ကျော်ပြီးကုန်းနွယ်ပိုင်းကိုဖြတ်ကျော်ဝင်ရောက်သွားလိမ့်မယ်လို့မိုးလူဝသားနဲ့ဇလဗေးဒပညာရှင်ဒေါက်တာဦးထွန်းလင်းကခန့်မှန်းပြောကြားပြီးထားရရှင့် တရုတ်နိုင်ငံမှာဆိုရင်တော့ဘင်္ဂလားပင်လောမြောက်ပိုင်းနဲ့အလဲပိုင်းမှာဆိုရင်တော့တိမ်အသင့်တင့်ဖြစ်ထွန်းနေပြီးတော့အကပလီပင်လယ်ပင်နဲ့အချံဘင်္ဂလားပင်လယ်အော်တို့မှာကတော့တိမ်အသင့်တင့်ကနေတိမ်ထူထပ်နေပါဗျ။မြန်မာနိုင်ငံမှာပါဆိုရင်တော့မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အသင့်တင့်ကနေတိမ်ထူထပ်နေပါဗျ။ချင်းနဲ့ဒေသတွေမှာဆိုရင်တော့တိမ်အသင့်အင့်ဖြစ်ထွန်းနေပါရဲ့ရှင့်။ဒေတာတော့အချိန်နှိခတ်မှန်းချက်ကတော့ရခိုင်ကရမ်းမှာတနါအီကို18မိုင်နဲ့ -30 နှုံမြဝချုံမော်နဲ့မော်ဒင်းလိုက်ကရမ်းမှာဆိုရင်တော့တနါအီကို -30 ကနေ25မိုင်နှုံလိတဲ့ခနိုင်ပါရဲ့ရှင့်။ ဒီကနေ့မနအပိုင်းတွေရထားတဲ့မြို့ကြီးတွေရဲ့မိုးလဝတာအခြေအနေခတ်မှန်းချက်ဒီအနေနဲ့ကတော့မကွေးမှာဆိုရင်တော့နေသားဖို့အလားလာရှိနိုင်ပါတယ်စစ်တွေပသိမ်းပဲခူးရန်ကုန်မော်လမြိုင်ဖာအန်းနဲ့တဝယ်စတဲ့ဒီမြို့ကြီးတွေမှာကတော့မိုးရွာသွန်းမှုအလားလာရှိနိုင်တယ်လို့ခတ်မှန်းရရှိထားပါတယ်ရှင်ဆက်လက်ပြီးတော့ကျန်တဲ့မြို့ကြီးတွေအတွက်ခတ်မှန်းချက်တွေအနေနဲ့ဆိုရင်တော့ မြจีนားနဲ့မန်းလေးမှာဆိုရင်တိမ်အသင့်တည့်ပြတော်နိုင်ပါတယ်။ဟာခါမာကတော့မိုးရွာသွန်းမှုအလားလာရှိနိုင်ပါရှင်။ကျန်တဲ့မုံရွာ၊လာရှိုး၊တောင်ကြီး၊ဟဲဟူ၊ကျိုင်းတုံနဲ့လိုက်ကောဆရက်ဒီမြို့ကြီးတွေမှာဆိုရင်တော့နေသားဖို့အလားလာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါရှင်။ ထပ်လာပြီးတော့မွေးကြိမ်အခြေအနေခံမှန်းချက်ကတော့ကချင်းပြင်းနဲ့တဲ့သခိုင်းတိုင်းအထက်ပိုင်းမှာဆိုတော့ 20mm နဲ့60နဲ့ 80mm ဝန်းကျင်လောက်ရှိနိုင်ပါတယ်။ချင်းပြင်းနဲ့ AR တိုင်း၊ရန်ကုန်တိုင်း၊မွန်ပြည်နယ်၊ကင်ပြည်နယ်နဲ့တနင်္လာတိုင်းတို့မှာဆိုရင်တော့ 20mm ဝန်းကျင်လောက်ရှိနိုင်ပါတယ်။နေပူကြိမ်အခြေအနေခံမှန်းချက်ကတော့ကချင်းပြင်းနဲ့ချင်းပြင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာဆိုရင်တော့ 30°C နဲ့ 36°C လောက်ရှိနိုင်ပြီးတော့ဂျန်နေးဒေသတွေမှာဆိုရင်တော့ 39°C ကနေ 53°C လောက်ထိရှိနိုင်ပါတယ်ရှင်။ မြမပင်လေးပြင်အချိန်နေခတ်မှန်းချက်အနေနဲ့ရတော့မြမကန်ရတ်နဲ့ကန်းလုံပင်လေးပြင်နေမှာလှိုင်းအသင့်တင်တာနေလှိုင်းကြီးနိုင်ပြီတော့လေးဗီယာနေ၉ဗီလောက်ထိမြင့်တက်နိုင်တယ်လို့ခတ်မှန်းထားပါတယ်။မန်းလေးမြို့နယ်နီးတွိုက်အတွက်င ਾਇ စာခတ်မှန်းချက်အနေနဲ့ရတော့လာမယ့်ရှစ်သည့်ရမှာဆိုရင်တော့မိုးရွာတုံးမှုအလားလာရရှိနိုင်ပါတယ်။၅ရက်နေမှာဆိုရင်တော့တိမ်အသင့်တင်နေ၆ရက်နေမှာကတော့နေတာနိုင်ပါတယ်ရှင်။ရန်ကုန်မြို့နယ်နီးတွိုက်အတွက်င ਾਇ စာခတ်မှန်းချက်အနေနဲ့ဆိုရင်တော့လာမယ့်ရှစ်၅ရက်သလုံးမှာ မိုးကြွာတုံးမှုအလားလာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။နေပြောင်းတဲ့ဤတွိုက်အတွက်900ဆာခန့်မှန်းချက်အနည်းနဲ့ဆိုရင်လည်းလာမယ့်900စလုံးမှာကတော့နေပြောင်းမျိုးနဲ့ဤတွိုက်မှာမိုးကြွာတုံးမှုအလားလာရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှမှာရှိတဲ့မျိုးကြီးတချို့ရဲ့မိုးလုတ်တာအချိန်ဤခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မရှင်။ကျေးဇူးတင်ပါတယ်။